funded trader တယောက်ဖြစ်ဖို့တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ video လေးတင်ပေးပါ funded trader တယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲစသည်ဖြင့်ကျွန်တော် messenger ကနေရောနောက်တချို့ video comment section တွေမှာလာပြီးတော့မေးထားတာလေးတွေကျွန်တော်တွေ့တယ်အဲ့တော့ကျွန်တော်ဒီနေ့ဒီ video မှာကျွန်တော်ဗာပြောပြမလဲဆိုတော့ funded trader တယောက်ဖြစ်ဖို့အတွက်ကိုကျွန်တော်နည်းနည်း research လုပ်ထားတာလေးရှိတယ်အဲ့ဒါလေးတွေကိုကျွန်တော်တို့အရင်ဆုံးကြည့်မယ်အဲ့တော့ဒီ video ကဒါ 3 part series ပထမ first part ပေါ့နော်ဒီအခုကြည့်နေတဲ့ video ကတော့ first part ကဘာလဲဆိုလို့ရှိရင်ဒီ funded trader တယောက်ဖြစ်ဖို့အတွက်သူတို့ရဲ့စီမင်းစည်းကမ်းတွေเนาะ rules and regulation တွေဘာတွေလဲဆိုတော့ကျွန်တော်တို့ဖတ်ပြီးတော့ကြည့်ကြည့်အောင်ပြီးလို့ရှိရင် next part 2ပေါ့နော် part 2မှာကြတော့အဲ့ဒီ rules တွေကိုကျွန်တော်တို့လေ့လာပြီးတော့ကိုယ်ပိုင် trading system တစ်ခုတည်ဆောက်เนาะအဲ့တော့ part 2ကဘာအတွက်လဲဆိုလို့ရှိရင် part 2ရဲ့ခေါင်းစဉ်က risk management အကြောင်းပြောမယ် part 1 part 2ပြီးလို့ part 3ရောက်တဲ့အခါကျတော့ကျွန်တော်တို့ဒီ challenge ကိုအောင်မြင်ဖို့ funded trader တယောက်ဖြစ်ဖို့ကိုယ့်ဘက်ကဘယ်လို mindset မျိုးရှိရမလဲဘယ်လိုအတွေးအခေါ်တွေဘယ်လို daily action plan တွေနဲ့ကျွန်တော်တို့ရှင်းကပ်မလဲဆိုတာကို part 3မှာကျွန်တော်ကြည့်အဲ့တော့အခုလောလောဆယ်တော့ဒီမှာကျွန်တော် FTMO challenge ဆိုပြီးရိုက်လိုက်တယ်เนาะ FTMO challenge ဆိုပြီးရိုက်လိုက်တော့အောက်မှာfunded trader challenge တွေကတော့အများကြီးပဲเนาะဒီမှာ funded trader ဒါပေမဲ့ FTMO ကိုကျွန်တော်တို့ဥပမာထားပြီးတော့ကြည့်ကြည့်အောင်เนาะဒီအရာကြီးကျွန်တော်နှိပ်လိုက်မယ်အဲ့တော့ဒီမှာ FTMO since 2015 traders wanted သူတို့ traders တွေလိုအပ်တယ်အပြင်မှာ trade up to $200,000 on an FTMO account receive up to 90% of profits เนาะသူတို့အကယ်၍ကိုက FTMO challenge အောင်မြင်သွားပြီ professional trader တယောက်ဖြစ်သွားပြီဆိုလို့ရှိရင်ရတဲ့အမြတ်ရဲ့90%အထိကိုသူတို့ပေးနိုင်တယ်เนาะဒါဒီမှာရေးထားတာเนาะ receive up to လို့ပြောတယ်เนาะအဲ့တော့သူတို့မှာ regulation တွေတော့ရှိလိမ့်မယ်သူတို့ရဲ့စီမင်းစည်းကမ်းတွေနဲ့ကိုက်ညီမှ 90% ပေးမှာเนาะကျွန်တော်တို့ဟို shopping center သွားလို့ရှိရင် sales up to 50% ဆိုတာအထက်မှာရှိသမျှအရာအလုံးက 50% ပေးတာမဟုတ်ဘူးတချို့ဟာတွေ 20% ရှိတယ်တချို့ဟာတွေ 10% ရှိတယ်ဒါပေမဲ့တချို့သော product လေးတွေက up to 50% ဆိုတဲ့အတွက်ကြောင့်တချို့သော product only ပဲ 50% ထိပေးတယ်အဲ့တော့ကြောင့်ဒီမှာလည်းကျွန်တော်စာဖတ်တဲ့နေရာမှာသိဖို့လိုတယ် receive up to 90% of profit ဆိုတာသူတို့ရဲ့စီမင်းစည်းကမ်းတွေနဲ့ညီတဲ့တချို့သောအရာတွေကိုပဲသူ90% အထိသူတို့ profit ပေးမယ်လို့ပြောတာ by the way အခုဒီအကြောင်းကိုကျွန်တော်အခုဒီမှာဖတ်ပြနေတယ်ဖတ်ပြနေတာကကျွန်တော် disclaimer တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီ FTMO funded trading challenge ကိုမအောင်မြင်ထားပါဘူးဖြေလည်းမဖြေထားဘူးကျွန်တော်ကိုယ်ပိုင် own account ပဲ trade လုပ်နေတာအဲ့တော့ FTMO challenge ကိုအခုမှကျွန်တော်ကြည့်ကြည့်တာပေါ့နော်အခုကြည့်ပြီးတော့ဒီကနေဖတ်ပြီးတော့ဘယ်လို strategy မျိုးနဲ့ချိန်ကပ်လို့ရမလဲဆိုတာကျွန်တော်ပြပြနေတာဖြစ်တယ်နော်နော် okay ဒါသူတို့ရဲ့ paid out to FTMO traders ဘယ်နှယောက်ဒေါ်လာဘယ်လောက်ထိပေးထားတယ် number of countries number of trades open every month average payout process timing က8နာရီအတွင်းမှာသူတို့ပေးတယ်ဒါကတော့သူတို့ရဲ့ကြော်ညာလေးတွေပေါ့နော် trading firm modern prop trading firm မှာ trade လုပ်လို့ရတယ်ဒီလိုဆိုလို့ရှိရင် profit split ကဘယ်လောက်ဆိုလို့ရှိရင်ဘယ်လောက်စသဖြင့်ရှိတယ်နောက်ပြီးတော့ဗာလဲဆိုလို့ရှိရင်ဒီမှာ evaluation process အနေနဲ့ဆိုလို့ရှိရင်သူတို့မှာ1 2 3ဆိုပြီး step 3ခုရှိတယ် step 1ကဘာလဲဆိုလို့ရှိရင် FTMO challenge step 2က verification step 3က FTMO trader တယောက်ဖြစ်မှာ step 3မှာဆိုလို့ရှိရင်ဗာလဲ you are becoming an FTMO trader with an FTMO account trade responsibly and consistently and receive up to 90% of profit if you consistently generate profits on your FTMO account we can scale your account accordingly to our scaling plan သူတို့ရဲ့ scaling plan ကဘာလဲဆိုတော့သူတို့မပြောထားဘူးဒါပေမဲ့ step 1 2 3အကုန်လုံးပြီးအောင်ကျွန်တော်တို့လုပ်အောင်အဲ့တော့ step 1က challenge step 2က verification 3ဆိုလို့ရှိရင်တော့ဒါ trader ဖြစ်သွားပြီเนาะ know your trading objectives ဒီမှာအရေးကြီးတယ်เนาะကျွန်တော်တို့ရဲ့ objectives တွေကပါတယ်လေ before we allow you to trade with us ငါတို့နဲ့ trade မလုပ်ခင် we need to be sure that you can manage risk เนาะဘယ် strategy သုံးလဲဆိုတာသူတို့မမေးဘူးအရေးကြီးရပါလေ we need to be sure ငါတို့ဘက်ကတေချာသိထားဖို့က risk ကိုကောင်းကောင်း manage လုပ်နိုင်တယ်ဆိုတာငါတို့ make sure ဖြစ်ဖို့လိုတယ်ငါတို့တေချာသိထားဖို့လိုတယ် for this reason အဲ့ဒီ reason အတွက် we developed trading objectives เนาะ trading object မင်းရဲ့ပန်းနိုင်တွေပေါ့မင်းရဲ့ goals တွေမင်းရဲ့ပန်းနိုင်တွေကိုငါတို့ချမှတ်ပေးထားတယ် by meeting the trading objectives ငါတို့ချမှတ်ပေးထားတဲ့ပန်းနိုင်တွေကိုမင်းပြည့်မီခြင်းအပြင်you prove that မင်းကိုမင်း prove လုပ်တယ်သက်သေပြတယ် you are a disciplined and experienced trader အရင်ကမလွယ်ကူတော့အရင်မလွယ်ကူဘာဖြစ်လို့လဲဆိုတော့သူတို့မှာ step က
3ခုတချို့ကံကောင်းလို့ step တစ်ခုကိုဘာလို့ training လုပ်တယ်ကျွန်တော်အဝယ်အယောင်းမရှိရလေဟုတ်တယ်မလားအဝယ်အယောင်းမှာကံကောင်းလို့ challenge တစ်ခုအောင်မြင်သွားတယ်ဆိုလို့ရှိရင်မပြီးဘူး challenge က3ခုဇက်တိုက်ရှိတာเนาะအဲ့တော့ကံပေါ်မှာသွားပြီးတော့မှီခိုလို့မရဘူးတကယ် really experience ဖြစ်မှဒီ challenge ကိုကျွန်တော်တို့ဝင်ပြန်လို့ရအောင်know your trading objectives ကိုကျွန်တော်သိရပြီး currency အနေနဲ့ရွေးလို့ရတယ် pound လား euro เนาะဒီမှာ CAD Aussie franc USD ကျွန်တော် USD ပဲအဲ့မှာကိုယ့်ရဲ့ balance ကိုရွေးလို့ရတယ်ဒေါ်လာ1000နဲ့စမလား2000ခွဲနဲ့စမလား5000နဲ့စမလားရွေးကြည့်တာပေါ့เนาะထားပါတော့ဒေါ်လာ1000နဲ့ကျွန်တော်စမ်းကြည့်မယ်เนาะဒေါ်လာ1000 balance ကိုကျွန်တော်တို့ရွေးလိုက်ပြီ step 1 FTMO challenge ဟိုမှာเนาะ step 2က verification step 3 FTMO trader FTMO က trading period ကို unlimited ပေးထားတယ်เนาะ peace of mind is absolutely crucial in order to be able to fully focus on your trading performance ညအချိန်တိုင်းတာလားတစ်လအတွင်းတော့နှစ်လအတွင်းတော့မပေးထားဘူးကြိုက်တဲ့လောက်အချိန်ယူလို့ရတယ် unlimited we don't want to put our traders under unnecessary pressure မလိုအပ်တဲ့ pressure တွေကမင်းတို့မပေးချင်ဘူးအဲ့ဒီအတွက်ကြောင့်မင်းတို့ကြိုက်တဲ့လောက်အချိန်ယူ the trading period is completely unlimited เนาะတစ်လလည်းတစ်လအတွင်းမှာအောင်မြင်သွားဆိုပြီးသွားပြီ6လနေမှာအောင်မြင်လဲရတယ်3လနေမှာအောင်မြင်လဲရတယ်เนาะ with FTMO you can take as much time as you need to reach your profit target အဲ့တော့ဒီနေရာမှာဒီ funded traders ကပါလဲဆိုလို့ရှိရင်ကိုယ့်ရဲ့ကိုယ်ပိုင်ပတ်စံမဟုတ်ဖ ೇನೆ ကိုယ့်ကိုအဖွဲ့အစည်းတစ်ခုကပတ်စံပေးမယ် fund ပေးမယ်ပြီးရင်သူများရဲ့ပတ်စံနဲ့ကျွန်တော်တို့က trade လုပ်ရမယ်လုပ်ပြီးလို့ရလာတဲ့အမြတ်ကိုကျွန်တော်တို့က profit split လုပ်မှာเนาะအဲ့တော့ရလာတဲ့အမြတ်လည်းကိုကရအောင်เนาะအဲ့တော့ကောင်းတယ်ပေါ့လေဒီ challenge ကเนาะအဲ့တော့အရင်ကမလွယ်ဘူးကျွန်တော်ဆက်ကြည့်အောင်သူဒီမှာပေးထား trading period ကဘယ်လောက်လဲ unlimited minimum trading အနည်းဆုံးတော့4ရက် trade လုပ်ရမယ်เนาะဆက်စဝင်ချင်းမှာဒေါ်လာ1000ထည့်ထားတယ် risk တွေအများကြီးယူပြီးတော့တစ်ရက်နှစ်ရက်ထဲနဲ့သူ့ရဲ့ target objective ကိုထိသွားတယ်ဆိုလို့ရှိရင်ဒါပြောရမယ်ဆိုဒါ risk အရန်ယူပြီးတော့ကံကောင်းလို့ဖြစ်ပေါ်သွားတာအဲ့လိုမျိုးသူတို့မလို့ချင်းအဲ့အနည်းဆုံးတော့မင်း4ရက် trade လုပ်ရမယ် step 1ကြည့်နော် step 1က FTMO challenge trading period is unlimited အနည်းဆုံး4ရက်လုပ်ရမယ် maximum daily loss ကဒေါ်လာ900ဒါဘာဖြစ်လို့900ဖြစ်နေလဲဆိုတော့ကျွန်တော်ဒီမှာဒေါ်လာ1000နှိပ်ထားလို့နော်2000ခွဲကိုနှိပ်ကြည့်အောင်ထားပါတော့ဒေါ်လာ3000ကိုနှိပ်ကြည့်အောင်3000ကိုနှိပ်လိုက်လို့ရှိရင် maximum daily loss ကဒေါ်လာ9000ဖြစ်သွားမှာအဲ့ဒီတော့ထားပါတော့ဒီမှာ1000ကိုပြန်နှိပ်လိုက်မယ်ဒေါ်လာ1000နဲ့စမယ်တရက်မှာမင်းအကောင့်ကအများဆုံးရှုံးနိုင်တဲ့ amount ဒီဒေါ်လာ900အဲ့တော့ percentage နဲ့တွက်ကြည့်မယ်ဆိုရင်နော်ဒေါ်လာ900ကိုတီးဒေါ်လာ1000နဲ့စ it is 5% မင်းအကောင့်ရဲ့ 5% ပဲတရက်အတွင်းမှာ maximum ရှုံးနိုင်တဲ့ amount ဒီမင်းအကောင့်ရဲ့ရောက်ရှိနေတဲ့အကောင့်ရဲ့ 5% ပဲရှိရမယ်လို့သူတို့ပြောတာဟုတ်ပြီနော်ဘာဖြစ်လဲ maximum daily loss ဆိုရေးထားတယ်တရက်အတွင်းမှာအများဆုံးရှုံးမဲ့ amount ဒီအကောင့်ရဲ့ 5% or $500ဒါသူ့ရဲ့ number 1 rule နော်နောက်ပြီးတော့ maximum loss ဆိုတာဘာလဲဆိုလို့ရှိရင်ဒါ drawdown ကိုပြောတာဒါ maximum drawdown နော်ဒါနောက်ပိုင်းကျလို့ရှိရင်ဒီ trading professional trader လုပ်တော့မယ်ဆိုလို့ရှိရင် trading terms တွေသိဖို့လိုတယ်drawdown ဆိုတာဘာလဲ maximum drawdown ဆိုတာဘာလဲကျွန်တော်ပြောပြမယ် maximum loss ဒါတရက်အတွင်းမဟုတ်ဘူးနော်ဒီကောင်က daily ကတရက်အတွင်းမှာဒေါ်လာ900 maximum loss ဆိုတာကြိုက်တဲ့အချိန်အတွင်းမှာ2ရက်5ရက်1လ9လအတွင်းမှာမင်းအကောင့်ထဲမှာအများဆုံးရှုံးတဲ့ amount ဒီဒေါ်လာ1000ဖြစ်ရဆိုကြပါစို့ trading လုပ်နေဒေါ်လာ1000နဲ့စပြီး trading လုပ်နေဒေါ်လာ1000နဲ့800ရောက်ဖြစ်သွားပြီဗျာအဲ့ဒါဆိုလို့ရှိရင်နောက်ဆုံးအများဆုံးရှုံးရမှာဒီ time frame မရှိဘူးဒေါ်လာ1000ပဲရှုံးလို့ရမှာအဲ့ဒီကနေပြောနောက် profit target ကမင်းဒေါ်လာ1000နဲ့စမယ်မင်းဘယ်လောက်ပေးမလဲဆိုရင်ဒေါ်လာ1000ပြည့်မီရင်ရတယ်အဲ့တော့ကိုယ့် account ဒီဒေါ်လာ1000နဲ့စတာဒေါ်လာ1000ဖြစ်သွားပြီဆိုရင်ကျွန်တော်တို့ရဲ့ပန်းတိုင်ကိုရောက်1000နဲ့စမယ်1000ပြည့်ရမယ်တရက်အတွင်းမှာအများဆုံးရှုံးတဲ့ပတ်စံဒေါ်လာ900ပဲဖြစ်ရမယ်เนาะဒီchallenge ကိုစတဲ့နေ့ကနေအဆုံးအထိမှာအများဆုံးရှုံးတဲ့ amount ဒီဒေါ်လာ1000ဖြစ်ရမယ်ဒါသူ့ရဲ့ rules တွေအဲ့ဒီ rules တွေကိုကျွန်တော်တို့ကဖတ်မယ်ဖတ်ပြီးတော့ကိုယ့်ရဲ့ system တွေကိုကျွန်တော်ထည့်ဖို့လုပ်မယ်เนาะ
The refundable fee. The fee is reimbursed to you with the first profit split when you become an FTMO trader. အဲ့တော့ဝင်ကြီးရဘယ်လိုလဲ$155 sorry pound sorry €155. The fee is reimbursed to you with the first profit split when you become an FTMO trader ဖြစ်သွားမှရမှာနော်ဖြစ်သွားမှဆိုတာ step 3ခုလုံးအောင်မြင်မှ FTMO trader ဖြစ်မှာဒါသိဖို့လိုတယ်နော်ဒါပေမဲ့ challenge ကိုဝင်ပြိုင်ခြင်းလို့ရှိရင်အနည်းဆုံး155ပေးရအောင်နော်အကယ်၍ကိုမဖြစ်ခဲ့ FTMO trader မဖြစ်ခဲ့ရင်ဒီ fee ကကျွန်တော်တို့ပြန်မရအောင်နော်ပြန်မရအောင်ဒါဒီပါလဲဆိုရင် FTMO step 1ပဲရှိသေးတယ် step 2ကလည်း verification သူကလည်းအတူတူပါပဲเนาะ training period is unlimited minimum training days က4 days အကယ်က$1000နဲ့စမယ်ဆိုရင်ဘယ်လောက်လဲ maximum daily loss တစ်ရက်ကိုအများဆုံးရှုံးတော့900 maximum loss က$1000 profit target ကဒုတိယတစ်ချက် verification မှာ$900ပဲ profit target က$900အဲ့တော့ပထမတက်ပို့ပြီးလွယ်တယ်ဒုတိယအဆင့်ကပထမတက်ပို့ပြီးလွယ်တယ်ဒါပေမဲ့ဘာဖြစ်လို့ဒီလို step 1နဲ့2ကိုထားလဲဆိုတော့တချို့သူတွေကံကောင်းလို့ step တစ်ခုကိုအောင်မြင်သွားတဲ့သူတွေရှိပါဆိုလို့အဲ့တော့သူတို့ဒီဘယ်လိုလူမျိုးကိုရှာနေရလဲဆိုတော့တကယ် professional trader တယောက်ဖြစ်တဲ့သူကိုရှာနေတာဖြစ်တဲ့အတွက်ကြောင့်မလဲဆိုလို့ရှိရင် step 1 step 2 3ဆိုပြီးတော့ buffer တွေကြားထဲမှာခံထားအဲ့တခုကံကောင်းပြီးအောင်မြင်သွားလဲဒုတိယတစ်ခုကျန်သေးတယ်နှစ်ခုလုံးအောင်မြင်သွားရင်တတိယတစ်ခုအောင်မြင်ဖို့ဆိုတာကြတော့နည်းနည်းပို့ပြီးတော့အရန်အောင်ခက်ခဲတယ်ပေါ့နော်အဲ့အတွက်ကြောင့်ဒီ challenge ကိုတကယ်အောင်မြင်တဲ့သူကတကယ် skillful ဖြစ်တဲ့ trader ဖြစ်မှအောင်မြင်နိုင်အောင်သူတို့လုပ်ထားတာဟိုကံကောင်းပြီးတော့အောင်လို့မရအောင်သူတို့သေချာစီစဉ်ဆွဲထားတာဖြစ်တယ်step 2က step 1ထက်နည်းနည်းလေးပိုလွယ်တယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ profit target ဒီ$900ဆိုတော့ it is only 5% ဒီဘက်မှာကျွန်တော်တို့ရဲ့ profit target ဒီ10% ရအောင်ရှာမှာ step 2 verification မှာ5% ရရင်ရအဲ့တော့ step 2က refundable fee ဆိုတာကသူတို့ပြန်ပေးတဲ့ amount ကသူပါရေးထားဆို okay it is free step 2 are free FOC เนาะဒီမှာရေးထားတယ် the fee is reimbursed to you profit split when you become an FTMO trader ဖြစ်မှာပြန်ပေးမှာအဲ့တော့ key highlights เนาะ pick the FTMO account that perfectly suits your trading style and needs FTMO account swing has no restrictions on holding positions over the weekend အဲ့တော့တောက်ကြနေရောက်လို့เนาะစနေနေ့နေ့ကြားထဲမှာ market ပိတ်လို့ fees တွေမရှိဘူး restriction fees တွေမရှိဘူးကိုယ့်အကို trade လုပ်လို့ရတယ် now scaling plan မှာသူပြော we aim for long term business relationships ဒါမင်းနဲ့ရေရှည် business partner လုပ်ချင်တာ if you manage to be consistent and profitable ပုံမှန် consistent ဖြစ်ရမယ် and profitable အမြတ်ငွေရရမယ် we will increase the balance by your FTMO account by 25% every 4 months 4လနေရင်တစ်ခါမင်း account size ကို 25% ကတော့တိုးပေးမယ်တဲ့ဟုတ်ပြီနော်နောက်ဆုံးအနေနဲ့ free trial ဆိုတာရှိတယ်အကယ်၍ကိုက not sure ဘယ်လိုလုပ်ရမှာလဲဘာတွေလဲငါမလဲသေးဘူးဆိုရင် you still have the option to try the process completely for free the free trial account is a shortened version of our FTMO challenge with the same trading condition တွေအတူတူပဲဒါပေမဲ့ငါတို့မင်းကို trial version နဲ့မစလို့ရအောင်ငါတို့စီစဉ်ပေးထားတယ်ဒီလိုမျိုးပြောတာ join the team of our successful traders if you are ready accept our FTMO challenge to become an FTMO trader no you can even try the entire process completely FOC အဲ့တော့ဒါမှ FTMO challenge ကိုကျွန်တော်မကြည့်ချင်ဘူးဆိုလို့ရှိရင်မလုပ်ချင်သေးဘူး free trial ရင်ကစားမယ်ဆိုရင် free trial ကျွန်တော်နှိပ်လိုက်မယ်နောက်ဒီမှာ sign in ကျွန်တော်မရှိဘူးเนาะမရှိဘူးဆိုတော့ဘာလို့လဲ new user ဆိုလို့ရှိရင်ဒီမှာ register လုပ်လို့ရအောင် register select title Mr. လား Mrs. လား first name last name ကိုယ့်ရဲ့ email ကိုယ့်ရဲ့ phone number ဆိုလို့ရှိရင်လည်းတစ်ခုခုပေါ့เนาะ password เนาะ confirm password country of residence မြန်မာရှိလားမရှိလားကြည့်လိုက်မြန်မာတော့မပေါ့ Burma BURM anyway မြန်မာတော့မပေါ့ဘူးအကယ်၍ကို
ကိုကလုံးချင်တဲ့ကဲကိုမြန်မာနိုင်ငံမှာရှိမနေဘူးနိုင်ငံခြားမှာဆိုလို့ရှိရင်ဝင်ပြိုင်လို့ရတယ်ဘာလို့လဲဆိုတော့အဓိက mobile number နဲ့သူတို့ confirmation လုပ်ပါပြီးတော့တခုခုပေါ့နော် I agree ဆိုတာတိတ်ပြီးတော့ sign up လုပ်ပြီးလုပ်လို့ရတယ်အဲ့တော့ဒီနေ့ကဒါကျွန်တော်တို့ဘာကိုဖတ်ပြတာလဲဆိုလို့ရှိရင်FTMO challenge ရဲ့ဟိုပါပေါ့သူတို့စီက offer လုပ်တာသူတို့ရဲ့ rules and regulation တွေဖတ်ပြထားတာနောက် part 2ရောက်လို့ရှိရင်ကျွန်တော်တို့အဲ့ဒီ rules and regulation တွေပြည့်မီဖို့အတွက်ဘယ်လို risk management strategy တွေသုံးမလဲဆိုတာကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်အောင်